အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel လေးပြန်လည်ကြိုဆိုလိုက်ပါတယ်အခုဗီဒီယိုလေးကတော့ကျွန်တော်တင်ခဲ့ဖူးတဲ့ TRX နဲ့ပေါ့နော်အလားတူဖြစ်တဲ့ TRX ONL လို့ခေါ်တဲ့ investment website လေးနဲ့ကျွန်တော်မိတ်ဆက်ပေးခြင်းပါတယ်အရင်ဆုံးအနေနဲ့ကျွန်တော်အကောင့်ဖွင့်ခြင်းနဲ့ဆိုရင်တော့ကျွန်တော်ပြထားသလိုကျွန်တော် user name လေးပေးမယ်ပြီးရင်ကျွန်တော် password လေးဖန်တီးမယ် invitation code အနေနဲ့တော့ကျွန်တော်ဒီတိုင်းရှိနေမှာပေါ့နော်ပြီးရနဲ့ကျွန်တော် mobile number လေးထည့်မယ်ပြီးရင်ကျွန်တော် email လေးထည့်အားလုံးပြီးပြီဆိုတော့ ਨੇ ကျွန်တော် register လေးနှိပ်လိုက်ရမှာပဲเนาะအဲ့ဒါဆိုရင်ကျွန်တော်တို့ website ရဲ့ home page တွေကိုရောက်သွားမယ်ကျွန်တော်ရောက်ချင်းပဲသူပြောထားသလိုပေါ့เนาะကျွန်တော်တို့ account activate ဖြစ်ဖို့အတွက်ကျွန်တော်တို့10 TRX deposit စလုပ်ရပါမယ်စထည့်ရပါမယ်ပြီးရင်တော့နေ့စဉ် TRX တွေကျွန်တော်တို့ပြန်ထုတ်လို့ရပြီပေါ့เนาะအကောင့်ဖွင့်ခြင်းကတော့ကျွန်တော်တို့ကို1000 TRX ပေးရပါတယ်အဲဒါကြောင့်ကျွန်တော်တို့က deposit တင်ပြီးတော့ကျွန်တော်တို့ withdraw ပြန်လုပ်ကြမယ်မင်္ဂလာပါခင်ဗျာယခုမိတ်ဆက်ပေးမှာတော့အာရှမှာကျွန်တော်10နှစ်သက်တမ်းရှိတဲ့ Fafa 855 website ပဲဖြစ်ပါတယ် Fafa 855 website မှာကျွန်တော်ဘောလုံးအားကစား Live Casino Slot Game နဲ့အခြား game ပေါင်းများစွာကိုစော်သားနိုင်ပါတယ်ခင်ဗျာငွေသွင်းနည်းမှာလည်းကျွန်တော် KBZ Pay, Webpay, Ban နဲ့ Cryptocurrency နည်းဖြစ်လဲကျွန်တော်လွယ်ကူလျင်မြန်စွာပြုလုပ်နိုင်ပါတယ် Crypto ငွေသွင်းနည်းမှာတော့ကျွန်တော်အောက်ပါတိုင်းဖြစ်ပါတယ် Crypto အတွက်အနည်းဆုံးကျွန်တော်တို့ထည့်ရမယ့်ပမာဏတော့1000ကျပ်ဖြစ်ပါတယ်ဖော်ပြပါ address ကိုကျွန်တော်တို့ copy လေးကူးပြီးတော့ကျွန်တော်တို့ရဲ့ Trust Wallet ဖြစ်ဖြစ် Binance ကဖြစ်ဖြစ် USDT ကျွန်တော်ငွေလွှဲထည့်နိုင်ပါတယ် USDT လွှဲပြီးပါလဲကျွန်တော်စည်ရင်းသွင်းရန်ကိုနှိပ်ပြီးတော့ကျွန်တော်ခိတ္တဆောက်ဆိုင်ပေးပါ Fafa 855 website မှာလွယ်ကူလျင်မြန်စွာ Crypto နဲ့ငွေသွင်းပြီးတော့ကျွန်တော်ကစားနိုင်ပါပြီခင်ဗျာ deposit အပိုင်းမှာဆိုရင်တော့နှစ်ပိုင်းရှိပါတယ်ကျွန်တော်တို့ထုံးစံတိုင်းပဲ basic account နဲ့ကျွန်တော်တို့ promotion account ဆိုပြီးတော့နှစ်ပိုင်းရှိတယ်ကျွန်တော် basic account တွေကို deposit လုပ်ထားရင်တော့နေ့စဉ် withdraw ပြန်ထုတ်လို့ရမယ်ကျွန်တော် promotion account တွေကို deposit လုပ်ထားရင်တော့ကျွန်တော် cycle plan တွေမှာကျွန်တော်1 day 3 day ကျွန်တော်5 day 30 day အစရှိတဲ့ plan တွေမှာဝင်ပြီးတော့ကျွန်တော် invest လုပ်လို့ရမှာဖြစ်ပါတယ်အခုကတော့ကျွန်တော် basic account တွေကို deposit လုပ်ပြပြီးတော့ကျွန်တော်တို့ withdraw ပြန်ထုတ်ပြန်မှာဖြစ်ပါတယ်ကျွန်တော် basic account တွေကိုကျွန်တော်တို့ deposit နှိပ်လိုက်တာနဲ့ဒီမှာဆိုရင် BNB ကျွန်တော် TRX USDT အစရှိတဲ့နီးလန်းတွေနဲ့ကျွန်တော်တို့ deposit လုပ်လို့ရပါတယ်ဒီမှာတော့ကျွန်တော် TRX ပဲ deposit လုပ်လိုက်ပါမယ်เนาะအဲဒါကြောင့် TRX ကိုကျွန်တော်တို့နှိပ်လိုက်ပြီဆိုတော့ ਨੇ အခုလို address လေးပေါ်နေပါပြီဒါဆိုရင်address လေးကိုကျွန်တော်တို့ copy ခူးပြီးတော့ Trust Wallet နဲ့ deposit လုပ်ကြည့်အောင် Trust Wallet ထဲမှာကျွန်တော်တို့ send ကိုနှိပ် copy ကူးခဲ့တဲ့ address ကိုကျွန်တော်တို့ paste ပြန်ချပြီးရင်ကျွန်တော် amount မှာကျွန်တော်က100ကြီးကျွန်တော် deposit လုပ်ပါမယ် okay ပြီးဆိုတော့လည်း continue နှိပ်လိုက်ပါပြီးနောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ confirm လေးနှိပ်ပြီးတော့ကိုယ့်ရဲ့ secret code လေးရိုက်ထည့်ပေးလိုက်ပါမယ်เนาะပြီးပြီဆိုရင်ကျွန်တော်တို့ကိုယ့်ရဲ့ website လေးကိုပြန်သွားမယ်သွားပြီးရင် deposit ကိုနှိပ်ပြီး TRX ကိုရွေးပြီးသွားပြီဆိုတော့ ਨੇ ကျွန်တော်တို့က deposit ထည့်ပြီးပြီဖြစ်တဲ့အတွက်ကျွန်တော်တို့ submit successfully ကိုကျွန်တော်နှိပ်ရပါမယ်ဒါဆိုရင်တော့ deposit တင်ခဲ့ကျွန်တော်တို့100ရောက်ရှိလာလို့အခု balance ကတော့ကျွန်တော်တို့1100ဖြစ်သွားပါပြီအဲ့တော့ deposit လုပ်ပြီးပြီဆိုတော့ပြောထားခဲ့သလိုကျွန်တော်တို့ withdraw လုပ်ကြည့်အောင်အဲ့တော့ withdraw နှိပ်မယ်နောက်တစ်ချက်ကတော့ကျွန်တော်တို့နေ့စဉ်ပြန်ရမယ့် TRX တွေကိုအခုကျွန်တော်ပြရတဲ့ဒီ mining နဲ့မှာသွားပြီးတော့နေ့စဉ် collect လုပ်လို့ရပါတယ် okay ပြီးပြီဆိုတော့ ਨੇ withdraw လုပ်နိုင်ပါပြီအဲ့တော့ withdraw လုပ်ရင်အချိန်ကတော့ကျွန်တော်တို့12နာရီကနေစရမယ်ပေါ့နော်နောက်ပိုင်းရက်12နာရီကျွန်တော်တို့ဒီနေ့12နာရီ deposit လုပ်ရဆိုရင်နောက်ရက်12နာရီကျွန်တော်တို့ပြန်ပြီးတော့စထုတ်လို့ရမယ်ကျွန်တော်ဒါအပြင်ကျွန်တော် withdraw ရေးပဲ balance မှာလည်းဘယ်လောက်ပြန်ထုတ်လို့ရမယ်ဆိုတော့ကျွန်တော်တို့လာပြပေးနေပါလိမ့်မယ်ကျွန်တော်တို့ထုတ်ချင်တဲ့ wallet ကိုတော့အောက်ကဒီ choose withdraw ရဲ့ account ကိုနှိပ်ပြီးတော့ပြီးရင် add digital currency wallet လေးမှာကျွန်တော် TRX ဖြစ်ဖြစ် USDT တွေဖြစ်ဖြစ်ကျွန်တော် Dogecoin တွေဖြစ်ဖြစ်ပေါ့နော်မျိုးစင်များထုတ်ချင်တဲ့ address ကိုကျွန်တော်ထည့်ပြီးသွားတာနဲ့အောက်မှာကျွန်တော်ပြထားသလိုပေါ့နော် payment password လေးကိုကျွန်တော်တို့မျိုးစင်များနှစ်ခါပေးလိုက်ပေါ့နော်နှစ်ခါထည့်ပြီးသွားတာနဲ့ continue လေးနှိပ်လိုက်ပါ okay နှိပ်ပြီးသွားပြီဆိုတော့ ਨੇ ကျွန်တော်တို့ရဲ့ wallet က
ဝင်သွားမှာဖြစ်ပါတယ်ဒီဒါလေးကတော့ကျွန်တော် withdraw လုပ်တဲ့နည်းလေးပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ share ပါ share ကတော့ထုံးစံတိုင်းပဲကျွန်တော်တို့ရဲ့ဒီ link လေးကိုမိတ်ဆွေများ friends တွေကိုကျွန်တော် share ခြင်းအဖြစ် commission ကနေကျွန်တော်တို့ TRX တွေနည်းနည်းပါပြင်ရနိုင်မယ် okay အဲ့တော့မိတ်ဆွေများနားလည်သဘောပေါက်မယ်လို့ပြောလင်းပါတယ်အဲ့တော့အကောက်ဖွင့်နေတယ်ဆိုရင်လည်းကျွန်တော်ရဲ့ video description လေးအောက်မှာကျွန်တော် link လေးချပေးရပါတယ်အဲ့ဒါပြီးတော့အစဉ်အကောက်တော့ဖွင့်နိုင်တယ်ဒါအပြင်ကျွန်တော်တို့ deposit လုပ်တာကျွန်တော်တို့ withdraw လုပ်တာတွေမသိရင်လည်းကျွန်တော်ကိုမေးထားခဲ့နိုင်ပါတယ်ကျွန်တော်ရဲ့ description မှာလည်းကျွန်တော် Telegram link တွေချပေးထားတယ်အဲ့မှာလည်းလာ join နိုင်တယ်ကျွန်တော်ရဲ့ channel မှာ video ရဲ့တစ်တွေတင်တာနဲ့သိရှိဖို့အတွက်ကျွန်တော်ရဲ့ channel ကိုမိတ်ဆွေများ like and subscribe လုပ်ပေးဖို့မေးပါနဲ့ဦးလို့ပြောချင်နေပဲကျွန်တော်ရဲ့ video ကိုဒီမှာပဲဆုံးသက်လိုက်ပါရနော်